ဟုတ်ပါပြီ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 ဟုတ
ဒီကြောင်ကောင်းနေတာပါ ဟုတ်လူကြီးကောင်းကောင်းတာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါလူမြညာတော့လောက်ရရင်စင်ပေါ်ရရင်တော့ဘယ်လိုလဲအဲ့ဒါလိုကြရင်တော့နည်းနည်းကြွရလာတယ်ဟုတ်လားထိုင်းနာပုံစံလေးကြားရင်နော်ဟုတ်တကယ်ကိုသူတို့ပြောတဲ့အချိန်မှာတစ်ခုပါသွားတော့ဗောနော်တပင်းပြေတော့တပင်းဆောက်လို့ဒါလေးတွေကြားတော့ဘယ်လိုခံစားအဲ့ဒါတော့ကျွန်တော်ဇောကြီးရဲ့တိထားတာလीကျွန်တော်နိုင်ကြတဲ့ပါတော့ကိုဖိုးကြီးပြောနေ
ဲ့အနေအထားမရှိတဲ့လူတွေဥစားပေးပြီးနေလို့မြားပို့လို့ကျွန်တော်တို့နေရာကြီးအဲ့မှာသွားနေပါဘာလို့လဲစိတ်စဉ်းစားတာကြားပြရသူကဒလင်းစဲကြီးအားလုံးနေနေအောင်အားလုံးအတွက်ပထမ6လမှာဒလင်းစဲ500နောက်6လမှာဒလင်းစဲ500နောက်6လမှာဒလင်းစဲ500တနည်းခွဲမှာဒလင်းစဲ1500နေလို့ရအောင်ကျိုးစားမယ်လို့တော့မဖူးချစ်ကပြောပါတယ်ခင်ဗျာအဲ့လိုဆိုတော့ဘယ်တော့ပီတိဖြစ်မိလဲဟာဝင်းသာတာပေါ့အိမ်မရှိတဲ့လူတွေအများကြီးပဲကျွန်တော်အပေါင်းအသင်းတွေချင်းနေဆင်းရဲနေရတာဒီလိုပဲအိမ်မရှိတဲ့လူတွေအများကြီးပဲဟုတ်တယ်မလားအထူးသဖြင့်ကျွန်တော်ဥတိန်ရွတ်ဆိုရင်ပြောင်းတရက်ွက်လုံးပြောင်းနေရချောက်ပြီးတော့ပြီးတော့မရှိလို့အိမ်နေရတာအိမ်သားကနေနောက်ကားလေးကလူရှင်တော်တင်ထားတယ်အဲကျွန်တော်တို့လူရှင်တော်ကစားလို့မရတဲ့အချိန်ဖြစ်နေတော့တို့ကရောက်ကြတာပေါ့ဗျာဟုတ်သူ့ရွှေကဲသူ့ရွှေကဲဟိုးရိုးရိုးလေးမှာငှားနေရတာတို့ကရောက်နေတာအများကြီးပဲခလုံးလူတွေရောက်လာရင်ဝင်းသာတာပေါ့ဗျာဓာတ်ကိုယ်တွေကိုကြည့်နူးပါလေဟုတ်ဟိုးတပည့်လူရဆင်ဘိတ်အပေါင်းပါတွေတွေ့လို့တော့ဘလို့ခံစားရလဲဟာဝင်းသာတာပေါ့အခုပြည့်စုံအောင်တော့မနှုတ်ဆက်ရသေးဘူးနှုတ်ဆက်ချင်တာဒေါက်တာကနှစ်နာရီလို့ဖိတ်စာပါလို့နှစ်နာရီရအောင်လာလိုက်တော့ဒီမှာအခမ်းအနားစနေတချို့က10နာရီတည်းရောက်တယ်ဆိုတော့ပြောတယ်ရောက်ပါပြီဒါအမှတ်ကြည့်လားဟုတ်လားဟုတ်ကဲ့တော့တည်ရိတ်ပါဘာသိနေသူသိနေပါ